မင်္ဂလာပါအခုချက်ပြမယ့်ဟင်းကလေးကတော့ Dale Quay လို့ခေါ်တဲ့ဘင်္ဂါလီလူမျိုးတွေရဲ့နာမည်ကြီးငါဟင်းလေးဖြစ်ပါတယ်။ငါကငပြေမငါပါပထမဦးဆုံးငါကိုစားစွန့်နှင်းနဲ့တည်ချနေထားပါမယ်။ပါဝင်တဲ့ပစ္စည်းတွေကတော့ဇီယာမုံ၊ငရုတ်သီးမုံ၊စနွင်းမုံ၊ဂျင်းနှင့် Mustard Paste လို့ခေါ်တဲ့မုံညင်းစည်းနှင့်ကရဝေးရွက်ခွဲထားတဲ့ငရုတ်သီးစိမ်းလေးတွေနဲ့ရေတစ်ခွက်တို့ဖြစ်ပါတယ်။တဲဦးတဲ့ကိုမုံညင်းစီထည့်ပြီးတော့စီပူအောင်စောက်ပါမယ်။တကယ်လို့မုံညင်းစီကိုမတုံးချင်လည်းကိုနှစ်တက်တဲ့စီကိုသုံးနိုင်ပါလေ။ငါလေးတွေကြောတဲ့အခါမှာငါရဲ့ cooking production နှစ်ခုစလုံးကိုရွှေအိုရောင်တန်းလာရဲ့ပြီးတော့ပေးပါမယ်။အားလုံးရွှေအိုရောင်ပြောင်းသွားတဲ့အချိန်မှာငါလေးတွေကိုတဲဦးတွေကလည်းထည့်ပြီးတော့ဒီမှာတတ်တတ်ဖြည့်ထားပေးပါမယ်။ငါကြောက်ပြီးသွားရင်သူ့အတွက်အနှစ်ကလေးကိုချက်ကြရအောင်တဲအိုးကိုအပူပေးပြီးတော့ထမင်းစားစွန်းနှစ်စွန်းနဲ့ငါကြော်ထားတဲ့စီကိုပြန်ထည့်ပါမယ်ပြီးရင်ဂျင်းအနှစ်ထည့်မယ်ကရိုးရက်တူထည့်မယ်ရေုပ်သီးဇီယာနဲ့သမင်းမုံတို့လည်းထည့်ပါမယ်ခဏလေးနေရင်သူ့ထဲကိုရေထည့်ပါမယ်ရေထည့်သွားပြီးရင်ခဏလောက်ဆောင်ပြီးတော့အရသာအတွက်ကိုစားအနေငယ်ထည့်ပါမယ်။တကယ်လို့အရသာမှုန်ကိုသုံးတတ်ရင်လည်းအရသာမှုန်ကိုထည့်လို့ရပါတယ်။အဲဒီနောက်မှာတော့ဒီငုံနှင်း paste လေးကိုထည့်ပါမယ်။ခဏနေရင်ဒေဦးလေးကိုကြော်ထားတဲ့ငါးလေးတွေထည့်လို့ရပါပြီ။ငါးလေးတွေကိုဟိုဘက်ဒီဘက်အရသာဝင်အောင်လှန်ပေးရပါမယ်။ပြီးရင်ဒေဦးကိုခဏပြန်အုပ်ပေးထားရပါမယ်။9မိနစ်လောက်ထားပြီးရင်တော့ဒေအိုးကိုပြန်ခွင့်ပြီးတော့ခွဲထားတဲ့ငရုတ်သီးစိမ်းကြမ်းလေးတွေကိုထည့်ပါမယ်ပြီးရင်ဒေအိုးကိုပြန်အုပ်ပြီးတော့မီးပိတ်လို့ရပါပြီကဲဒါဆိုရင်ဟင်းလေးကျက်ပါပြီဒီဟင်းလေးကအရသာထူးခြားတဲ့အတွက်အားလုံးကြိုက်နှစ်သက်မယ်လို့ထင်ပါတယ်ခုလိုကြည့်ရှုတဲ့အတွက်လည်းကျေးဇူးတင်ပါတယ်